င်္ဂလာပါ experience share မှာကြိုဆိုပါရစေ။အခုဝင်ပြပေးခြင်းတဲ့အကြောင်းလေးကတော့ဒီ Windows PC ကွန်ပျူတာတွေမှာပေါ့နော် file တွေကိုဘယ်လိုမျိုး view တွေနဲ့ကြည့်မလဲပေါ့နော်။ file explorer တွေကကိုယ့်ရဲ့ file တွေ data တွေကိုဘယ်လိုမျိုး view မျိုးနဲ့ကြည့်မလဲ။ပြီးသွားလို့ရှိရင်ဘယ်လိုမျိုး extension လေးတွေဖော်မလဲဖြောက်မလဲပေါ့နော် hidden လုပ်မလဲစရှိတဲ့ view နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဝင်ပြပေးသွားမှာဖြစ်ပါတယ်။ Okay ဆက်ကြည့်လိုက်အောင်။အဲ့တော့ကျွန်တော်ဒီမှာနမူနာ file လေးဖြစ် experience sharing ဆိုပြီးတော့ desktop ပေါ်မှာတင်ထားတယ်ဒီကောင်လေးကျွန်တော် double click နှိပ်ပြီးတော့ဖွင့်လိုက်မယ် Okay ဒီမှာဒီလိုပုံစံမျိုးနဲ့ကျွန်တော်ပုံမှန်မြင်ရတယ်ဒါ file explorer တစ်ခုဖွင့်လိုက်လို့ရှိရင်ဒီတိုင်းပဲတွေ့ရလိမ့်မယ်ကိုယ့်ရဲ့ data တွေ C drive D drive ဒါမှမဟုတ် drive တစ်ခုခုကိုဖွင့်လိုက်တာနဲ့ USB drive ကိုအဆင်ပြေတဲ့ drive တစ်ခုကိုဖွင့်လိုက်တာနဲ့တွေ့ရလိမ့်မယ်ဒီလိုပုံစံမျိုးပဲတွေ့ရလိမ့်မယ်အဲ့တော့ဒီပုံမှာကျွန်တော် home တို့ share တို့ view တို့တွေကမှကျွန်တော်ကအခုပြောချင်တာကဒီ view menu လေးအကြောင်းကိုပြောချင်တာပါအဲ့တော့ဒီ view menu လေးကို click ချက်နှိပ်ပြီးတော့တွားလိုက်မယ်အဲ့တော့ဒီ view menu လေးကိုနှိပ်လိုက်တဲ့အခါမှာဒီလိုသူ့ရဲ့ tool bar ပေါ်လာတယ်ပေါ့နော်အဲ့တော့အောက်မှာတစ်ချက်ပြန်နှိပ်လိုက်လို့ရှိရင်သူကပြန်ပြောက်သွားတယ်ဒါက auto hide လုပ်ထားတဲ့အတွက်ပါအဲ့တော့ကျွန်တော်ဒီ view လေးကိုနှိပ်လိုက်မယ်ပြန်ပြီးတော့ပြောက်မသွားအောင်ဒီဘက်က icon လေးကိုကျွန်တော် click နှိပ်ပြီးတော့ပင်လေးတက်ထားလိုက်မယ်အဲ့ဒါဆိုရင်ပြောင်းမသွားတော့ဘူးเนาะအဲ့တော့ဒီဥစ္စာလေးကိုအောက်မှာနှိပ်ရင်လည်းပြောင်းမသွားတော့ဘူးဒီ view menu လေးအကြောင်းကိုကျွန်တော်ဆက်ပြီးတော့ပြပြသွားမယ်အဲ့တော့ပထမဆုံးဒီဘက်ဘယ်ဘက်ကနေပြီးတော့စပြီးကျွန်တော်ပြပြသွားမယ်အဲ့တော့ဒီ icon တွေကို click ထောက်လိုက်တာနဲ့ဒီ pane လေးတွေရှိတယ်ပေါ့เนาะအဲ့ဒါကို navigation pane လို့ခေါ်တယ်အဲ့ဒါဒီဘက်ကဒီ folder tree လေးနဲ့ပတ်သက်တဲ့ pane ကို navigation pane လို့ခေါ်တာအဲ့တော့ဒီမှာ click ချက်နှိပ်လိုက်မယ်ဒီ navigation pane ဆိုတာလေးမှာအမှန်ကြီးလေးတက်ထားတာတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ဒါလေး highlight အောင်အဲ့ဒါမှနည်းနည်းအလေကောင်နည်းနည်းရောက်သွားမှာနော်အဲ့တော့ဒီလို pane လေးတက်ထားတာကိုတွေ့ရလိမ့်မယ် navigation pane ဆိုပြီးတော့အဲ့တော့ဒီကောင်လေးကို click နှိပ်ပြီးတော့အမှန်ကြီးဖြုတ်လိုက်လို့ရှိရင်သူ့မှာ navigation pane လေးမပေါ်တော့ဘူးဒီဘက်က navigation pane ကိုပြောတာပါအဲ့တော့တစ်ချက်ပြန်တက်ပြီးတော့မှပြန်တက်လိုက်လို့ရှိရင် navigation pane ပြန်ပေါ်လာလိမ့်မယ်သူ့ရဲ့အောက်က expand to open folder ကတော့ခုဖွင့်ထားတဲ့ folder ဆိုလို့ရှိရင်သူက expand လုပ်ချထားပေးလိမ့်မယ်နော်ဟို folder tree တွေကိုပေါ့အဆင့်အဆင့်ဒီလိုမျိုး expand လုပ်ထားတာကိုခေါ်တာအောက်ကိုဖြီးချထားတာကိုခေါ်တာပါနော်အဲ့တော့ဒီမှာတစ်ချက်ပြန်နှိပ်လိုက်မယ်အကုန်လုံးကို show off folder လောက်ထားလိုက်မယ်ဆိုရင်တော့အကုန်လုံးတန်းစီပြီးတော့ expand ဖြစ်သွားလိမ့်မယ်မလိုချင်ဆိုလို့ရှိရင်တော့ပြန်နှိပ်လိုက်လို့ရှိရင်ပြန်ပြီးတော့ folder တွေကပြန်ပြီးတော့စုစည်းထားတဲ့ပုံစံမျိုးမြင်ရမယ်နောက်တစ်ချက်ပြန်နှိပ်လိုက်ပြီးတော့ show library ဆိုလို့ရှိရင် library တွေကဟာတွေတွေ့ရလိမ့်မယ်နော်အဲ့တော့တစ်ချက်ပြန်နှိပ်လိုက်မယ် show library ဆိုတာလေးကိုပြန်ဖြောင်းလိုက်မယ်အဲ့ဒါဆိုရင်မတွေ့ရတော့ဘူးနော်အဲ့တော့ expand to open folder နှိပ်လိုက်လို့ရှိရင်လည်းဒီ open folder ကိုဖွင့်ထားပေးမယ်လဲသူက expand မဖြစ်တော့ဘူးအဲ့တော့ဖြစ်ချင်တယ်ဆိုလို့ရှိရင်တော့တစ်ချက်ပြန်နှိပ်ပြီးတော့ expand ပြန်လုပ်ထားလို့ရတယ်အဲ့တော့တစ်ချက်ပြန်ပိတ်လိုက်မယ် double click နှိပ်ပြီးဖွင့်လိုက်မယ်ဆိုလို့ရှိရင်ဖွင့်လိုက်တာနဲ့ expand အောက်ကိုတစ်ဆင့်လောက်ချထားပေးလိမ့်မယ်เนาะအဲ့လိုနည်းနဲ့တွားလို့ရတယ် view menu တွေကပါ navigation pane ဆိုတာကဒီဘက်က pane ကိုပြောတာပါเนาะအဲ့တော့ navigation pane ဖြုတ်တက်ရမယ်လို့ထင်ပါတယ်အဲ့တော့ကိုဖော်ထားခြင်းနဲ့ဆိုလို့ရှိရင်တော့ဖော်ထားလို့ရတယ်မဖော်ထားခြင်းဆိုရင်လည်းဖြောက်ထားလို့ရပါတယ်ဒါလေးကို maximize ပြန်လုပ်လိုက်အောင်ပါ okay အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကနောက်တစ်ခုဆက်သွားမယ်ဆိုရင် preview pane ပေါ့เนาะ preview pane ဆိုတာဒီဘက်ညာဘက်မှာပေါ်မယ် pane ကိုပြောတာပါအဲ့တော့ပုံမှန်အားဖြင့်ကျွန်တော်တို့ကဒီပုံလေးတစ်ခုပေါ့နော် click နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ phone screenshot ဒါဘာ phone screenshot ပုံလည်းမသိဘူးပေါ့နော်အဲ့ဒါကိုနှိပ်လိုက်မယ်ဆိုရင်ဒီဘက်မှာ preview လေးပေါ်နေတယ်ဆိုရင် preview pane ကိုနှိပ်လို့ရတယ်အဲ့ဒီပုံမှာပုံလေးပေါ်လာမယ်ဒါမှမဟုတ် Microsoft Excel file နေဆိုလို့ရှိရင်လည်းသူရဲ့ data အထဲမှာရိုက်ထားတဲ့ဟာလေးပေါ်လာမယ် PDF ဆိုလို့ရှိရင်လည်းပေါ်လာမယ်နော်ပြီးတော့လို့ရှိရင် PowerPoint ဆိုလို့ရှိရင်လည်းအထဲမှာရိုက်ထားတဲ့ data preview လေးတွေပေါ်လာပါလိမ့်မယ်ဒီ font နဲ့ပတ်သက်တာဆိုလို့ရှိရင်လည်းပေါ်လာလိမ့်မယ်အကုန်လုံးတော့ပုံမှာမဟုတ်ပါဘူးတချို့ဟာ preview ပါဘူးเนาะအဲ့တော့ဥပမာဘယ်လိုဖြစ်ဥပမာဒီ Photoshop ဟုတ်စာမျိုးတွေဆိုရင် no preview available ဆိုပြီးပြပေးလိမ့်မယ်သူမှ preview ပြပေးလို့မရဘူးပေါ့เนาะ file ထဲမှာဘာရှိရဲဆိုတာကိုသူဖတ်မပေးဘူးပေါ့အဲ့လိုနည်းနဲ့သူ support လုပ်တဲ့ file တွေကိုပဲ preview တွေ့ရပါလိမ့်မယ်အဲ့တော့မမြင်ဘူးဆိုရင်တော့ preview pane လေးကိုပိတ်ထားလိုက်လို့ရှိရင်ဒီဘက်မှာ
preview page မရှိပါဘူးနော်ပေါ်ကျင်တယ်ဆိုလို့ရှိရင်တော့ preview page ကိုနှိပ်လိုက်မှပြန်ပေါ်လာပါလိမ့်မယ် okay ဒီနည်းနဲ့ preview page ကိုပိတ်ထားတယ်ဖွင့်ထားတယ်လုပ်လို့ရတယ်နော် okay သူ့ရဲ့အောက်မှာ detail pane ဆိုတာလေးရှိသေးတယ်အဲ့တော့ချက်နှိပ်လိုက်မယ် detail pane ကတော့ဒီပုံတစ်ခုကိုထောက်လိုက်တယ်ဆိုရင်သူ့ရဲ့ detail လုံးဝအကုန်လုံးကိုပေါ်ပြပေးရဖြစ်ပါတယ်အဲ့တော့ဘယ်နည်းရိုက်ထားတယ် dimension ကဘယ်လောက်ရှိရဲ size ကဘယ်လောက်ရှိရဲ date created ကဘယ်နည်းရဒါတွေကို detail ချပြထားမှာဖြစ်ပါတယ်အကုန်လုံး detail ချပြမပေါ်ခြင်းဆိုရင်တော့ detail pane ကိုနှိပ်ပြီးတော့ဖြောက်ထားလို့ရပါတယ် okay ဒါကဒီ page နဲ့ပတ်သက်တဲ့အကြောင်းအရာလေးပါဒီ page group တွေကနော် view menu အောက်ကပဲဒီ file explorer ရဲ့ view menu တွေကပဲပြီးတော့ဒီဘက်မှာညာဘက်မှာ layout ဆိုတာလေးရှိတယ် layout ကတော့ဒီ icon တွေကိုကိုယ့်ရဲ့ file တွေကိုအကြီးကြည့်မယ်တေးသေးလေးကြည့်မယ်ပေါ့နော်အဲ့လိုပုံစံမျိုး detail ကြည့်မယ်အဲ့လိုမျိုးလုပ်လို့ရတယ်ပထမဆုံးကျွန်တော် detail ယူထားတာဖြစ်တယ်เนาะအဲ့တော့ဒီထိပ်ဆုံးက extra large icon ဆိုရင်လုံးဝအကြီးကြီးဖြစ်သွားမယ် large icon ဆိုလို့ကျွန်တော်ပုံမှန် size ပေါ့နော် medium icon small icon list ဆိုလို့ရှိရင်ဒီလိုပုံစံမျိုး list လေးနဲ့ပြမယ် detail ဆိုတော့သူ့ရဲ့ file တွေ date modify type size ရှိတယ်အကုန်လုံး detail ပြပေးလိမ့်မယ်ပြီးသွားရင်ဒီခေါင်းစဉ်နဲ့အတူလုံးဝဒီလိုရှင်ပြီးတော့ပြတဲ့ပုံစံမျိုးပြမယ် contact ဆိုလို့ရှိရင်တော့သူ့ရဲ့ contact တွေနဲ့အတူဒီလိုအကုန်လုံးဒီလိုပြပေးလိမ့်မယ်เนาะအဲ့တော့ပုံမှန်အဖြစ်တော့ကျွန်တော်တို့ကအကြီးကြီးနဲ့ဒါမှမဟုတ်လို့ရှိရင်သူ့ရဲ့ file အချက်လက် DD သိချင်တယ်ဒီနှစ်ခုလောက်ကိုတော့အသုံးများတယ်ပေါ့နော်ဒါဒီ layout နဲ့ပတ်သက်တဲ့ဟာတွေဟို size ဘယ်လောက်ထားကြည့်ချင်တယ်အချက်လက်တွေအကုန်ကြည့်ချင်တယ်အစားရှိရင်ကြည့်လို့ရပါတယ်အဲ့တော့အဲ့စာလေးကိုဘယ်လိုမျိုး layout လေးပြောင်းလို့ရသေးလဲဆိုရင်ကျွန်တော် keyboard ကနေပြီးတော့ control ဖိထားပြီးတော့ mouse ကနေပြီးတော့ scroll wheel လေးရှေ့နောက်လှည့်လို့ရှင်လည်းရပါတယ်အဲ့ဒါဖြည်းဖြည်းလှည့်လိုက်လို့ရှင် icon တွေကကြီးလာတယ်ပေါ့နော်ပြန်ပြီးတော့နောက်ကိုပြန်လှည့်လိုက်လို့ရှင်သေးသွားမယ်ပြန်ကြီးရင်လည်းရှေ့ကိုပြန်လှည့်ပေါ့နော်ဒီနည်းနဲ့ icon တွေကိုကြီးလာတယ်သေးလာတယ်ကိုအဆင်ပြေလို့အနေထားကိုကြည့်လို့ရတယ်အဲကျွန်တော်အခု medium icon မှာရပ်ထားလိုက်တဲ့ပုံစံမျိုး large icon မှာရပ်ထားလိုက်တဲ့ပုံစံမျိုးဟိုမှာသွားမရွေးတော့ဘဲနဲ့ control နဲ့ mouse ကဘိန်းလုံးလေးကိုရှေ့နောက်လှည့်တာပါနော်ဒီနည်းနဲ့ layout ကိုကြည့်လို့ကြည့်လို့ရပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ stop ဘယ်လိုမျိုးသွားမလဲ name နဲ့ sim လား name ကိုပထမတစ်ချက်နှိပ်လို့ရှိရင် z to a ဖြစ်ခြင်းဖြစ်မယ် a to z ဖြစ်ခြင်းဖြစ်မယ်နောက်တစ်ခါပြန်နှိပ်လိုက်ရင်ပထမဟာနဲ့ပြောင်းပြန်သွားမယ်ပထမ a to z စီပေးတိုင်းနောက်တစ်ခါ name ကိုနှိပ်လိုက်ရတဲ့ z to a ဖြစ်သွားပြီเนาะအဲ date modify နဲ့ sim လားနောက်တစ်ခါပြန်နေ date ကငယ်ချင်းကြည့်လိုက်ဒါမှမဟုတ်နောက်တစ်ခါနှိပ်လိုက်တာမှာကြီးစင်ငယ်လိုက်เนาะအဲ့လိုအနေနဲ့တွားလို့ရပါတယ်အဲ့ပြီးရင် group by ဆိုတာလေးရှိသေးတယ် group by ဘယ်လို group ထားမလဲပေါ့နော်တိုက်နဲ့ group ထားမလားအဲဆိုလို့ရှိရင်ဒီ PSD file တစ် group Adobe Premiere တစ် group နော်ဒီလိုနည်းနဲ့ကိုလိုချင်တဲ့ file တွေပဲကြည့်ချင်တဲ့အခါမျိုးဒါမျိုးသုံးလို့ရတယ် type နဲ့ group လောက်ထားမယ်အဲ့မလုပ်ချင်ဆိုလို့ရှိရင်တော့ none ဆိုတာလေးကိုနှိပ်ပြီးတော့ဒါဆိုလို့ရှိရင်ပုံမှန်အတိုင်းပဲပြန်ရလိမ့်မယ်ဘယ်လိုမျိုးလုပ်ချင်လဲကိုအဆင်ပြေလုပ်လို့ရတယ် okay ပြီးတော့ဒီမှာကျွန်တော်တို့က column နဲ့ပတ်သက်တာတွေကို add column လုပ်လို့ရတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဆက်ပြီးပြောပြမယ်အဲ့တော့ဒီပုံစံတိုင်းဆိုရင်ကျွန်တော်က column တွေမရှိဘူးဘယ် view ကိုသွားမလဲဆို detail view ကိုပြန်သွားလိုက် detail view ကိုပြန်သွားမယ်ဆိုရင်ဒီမှာ name column date modify type size ရှိတဲ့ column တွေရှိတယ် excel လို့ပေါ့နော်အပေါ်မှာခေါင်းစဉ် column တွေရှိတယ်အဲ့တော့ပထမကျွန်တော် group by ဆိုတာလေးတုံးတယ်အဲ့ group by မှာဒီထဲမှာကျွန်တော် group လုပ်ချင်တာမပါဘူးဖြစ်နေတယ်ဆိုပါလို့ပေါ့နော်အဲ့ဒါဆိုရင် choose column ထည့်ယူလို့ရတယ်သူ့မှာထပ်ပြီးတော့ column တွေထည့်လို့ရတယ်ဘာ column ညာ column ပေါ့နော်အဲ့တော့ကိုလိုချင်တဲ့ column ရှိရင်ဒီထဲမှာထည့်လို့ရတယ် okay ဒီထဲမှာကိုကြိုက်တဲ့ column ထည့်ပါနော်အဲ့တော့ဥပမာအပြင်တခုခုပေါ့နော်ဥပမာ category နဲ့ထည့်ချင်လားဒီထဲမှာကျွန်တော်တို့က category ဘာလည်းမပါတော့တိတ်တော့ဟိုပြမှာတော့မဟုတ်ဘူးပေါ့နော်ဒီမှာဒါပေမဲ့တခုတော့ထည့်ကြည့်လိုက်မယ် file extension ပေါ့နော်ပြီးတော့ okay အဲ့တော့ file extension နဲ့ကျွန်တော်စီမယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ extension လေးကိုရွှေ့မယ်ပြီးတော့ရှင် group by မှာ
file extension ဆိုတာလေးပေါ်လာပြီခုနကလုံးဝမရှိဘူးဒါထည့်ထည့်လိုက်တာပေါ့နော်အဲ့တော့ယူလိုက်မယ်ဆိုလို့ရှိရင် extension ကဒီ AI နဲ့ C ပဲပေါ့နော်ဥပမာအပြင်တော့ type နဲ့ C လိုက်တယ်လို့ပါပဲအတူတူပဲဘာမှတော့မထူဘူးဒါကျွန်တော်နမူနာအနေနဲ့ထည့်ပြလိုက်တာမလို့ချင်းဆိုလို့ရှိရင်တော့ none ကိုပြန်ယူလို့ရတယ် okay add column ဆိုတာလည်းအတူတူပဲခုနကလိုပဲ choose column နောက်ထပ်ပဲ column ထည့်ခြင်းတယ်ပေါ့နော်ဒါမျိုးထည့်လို့ရတယ်Okay ဒီထဲမှာကိုပါထည့်ခြင်းလဲ file name ပေါ့နော် file name ဥပမာ file name ထည့်ခြင်းလဲ okay အဲဒါ file name ဆိုပြီးတော့နောက်ထပ် column တစ်ခုထပ်တိုးလာလိမ့်မယ်အဓိကကတော့ကိုလိုချင်လို့စီလို့ရအောင်ဒါမှမဟုတ်လို့ရှင်ကိုလိုချင်လို့ group မှာရွေးလို့ရအောင်လို့လုပ်လို့ရပါတယ်အဓိကတော့ဒါပါပဲနော်အဲ့တော့ဒီဘက်မှာ column တွေအများကြီးဖြစ်သွားတဲ့အခါမှာဒီ column တွေကဒီလိုကျင်းကျယ်တယ်ကိုယ့်အကိုလုပ်လို့ရတယ်ဟိုဘက်ကိုကြော်ထွက်နေတာဟာတွေပါတယ်ဒီလိုမျိုးဆွဲရတဲ့အခါရှိနေမှာအဲ့တော့အဲ့လိုမလုပ်ချင်တော့ size ကို all လုပ်လိုက်လို့ရတယ် all column to fit ပေါ့နော်အဲဆိုဒီလိုလုပ်လိုက်တာ ਨੇ ကျွန်တော်တို့က size တွေလုံးဝသူက fit ပြန်လုပ်ပြီးသွားလိမ့်မယ်လုံးဝ quality ပြန်လုပ်ပြီးသွားလိမ့်မယ်ဒီနည်းနဲ့သုံးလို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့ကဒီ extension တို့ဒီ file name တို့ကိုမလိုချင်တော့ဆိုလို့ရှိရင်တော့ပြန်ဖြုတ်မယ်အဲ့ဘာမှပြန်ဖြုတ်မလဲဆိုရင်ဒီ add column မှာဒီမှာအမှန်ကြီးလေးတွေပြန်ဖြုတ်လိုက်မယ်နောက်တစ်ချက် file extension အဲ့ဒါဒီမှာမရှိတော့ဘူးပုံမှန်သူ default ထားပေးတဲ့ဟာတွေပဲရှိနေမယ်အဲ့ဒါမှမလိုချင်ဘူးဆိုလို့ရှိရင်လည်းထပ်ဖြုတ်လို့ရသေးတယ် size မလိုချင်ဘူးဆိုထပ်ဖြုတ်လို့ရသေးတယ်လိုချင်လို့ရှိရင်တော့ပြန်ထည့်ဖို့ size သူ default ထည့်ပေးထားတဲ့ဟာတွေရှိမယ်ဒီနည်းနဲ့ဒီ view တွေကို current view ကြည့်လို့ရတယ်ကိုလိုသလို sorting စီလို့ရတယ် group by လုပ်လို့ရတယ်နော်အဲ့တော့အဲ့ current view ဘယ်လိုမျိုးသုံးလို့ရသေးလဲဆိုလို့ရှိရင်ပြီးသွားရင်ဒီ၄ယောက်က current view ပေါ့နော်ဒီမှာသွားမနှိပ်ချင်ဆိုလို့ရှိရင်ဒီ right click နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ view မှာဒီ extra large icon တော့ size တွေမြည်လို့ရတယ်ဒီလွတ်တဲ့နေရာလေးမှာ right click နှိပ်လိုက်ရင် view ဆိုပြီးတော့ရေးလို့ရတယ်ပြီးသွားရင်ဒီ right click sort by name sort by type sort by size sorting စီရဲ့ပုံစံမျိုးတွေနော်ပြန် group type နဲ့ group လုပ်မယ်ပြောရရင်မလုပ်ချင်တော့ဆိုလို့ကျွန်တော် group by name ဆိုတော့ယူလိုက်ရင် group မလုပ်တော့ group ဆိုတာသူ file အမျိုးအစားတူကိုစုထားပေးတာတ group ချင်းစီခွဲထုတ်ပေးထားတာပေါ့နော်အဲ့လိုပုံစံမျိုးနဲ့တွားလို့ရတယ်ပြီးသွားရင် refresh right click နော်အဲ့တော့ကျွန်တဲ့ဟာတွေတော့ကျွန်တော်ထဲမှာပြောတော့ဒါ view မျိုးနဲ့ကြည့်တဲ့နေရာမှာဒီအပေါ်က tools တွေကိုသွားမနှိပ်ချင်ဆိုရင် right click နှိပ်ပြီးတော့အသုံးပြုလို့ရတယ်ဆိုတာကိုပြောပြပေးတာပါနော် okay ပြီးတော့ဒီဘက်က show high ဆိုတဲ့ group တွေကိုသွားမယ်ဆိုလို့ရှင်เนาะကျွန်တော်တို့ကဒီ item chat box တွေအသုံးပြုလို့ရတယ်ဥပမာ selection ပေးပြီးတော့ကျွန်တော် delete လုပ်ချင်တာဒါမှမဟုတ်ဆိုလို့ရှင်ဟိုနေရာရွှေ့ချင်တာ copy ကူးချင်တာအစရှိသဖြင့်ကိုက multiple selection လုပ်ချင်တဲ့အခါကျရင်တချို့တွေက chat box တွေသုံးတယ်ပေါ့နော်အဲ့ဒါသုံးနေတယ်ဆိုလို့ရှင်เนาะဒီမှာအမှန်ကြီးလေးထည့်လိုက်မယ်ဆိုရင်ဒီ chat box လေးပါလာတယ်ကိုလိုချင်တဲ့ဟာတွေမှာ selection ရွှေ့မှတ်သွားလို့ရတယ်ပေါ့နော်အဲ့တော့အကုန်လုံးမှတ်ချင်တယ်ဆိုရင်တော့အပေါ်မှာအကုန်လုံးမှတ်လို့ရတယ်ဒါလေးပဲနော်မမှတ်ချင်ဆိုရင်တော့ပြန်ဖြုတ်လိုက်အကုန်လုံး selection ပြုတ်သွားလိမ့်မယ်မလိုချင်ဘူးဆိုရင်တော့ဒီ item chat box ကိုပြန်ဖြုတ်လိုက် chat box လေးမရှိတော့ဘူးနော်အဲ့တော့ကိုကဘယ်လိုသုံးနေတာလဲ chat box လေးပေါ်လာနေသုံးနေတာလားဒါမှမဟုတ်ဒီတိုင်းသုံးနေတာလားကိုကကိုဆုံးဖြတ်ပြီးသုံးလို့ရတယ် okay ပြီးတော့ဒီ file ကိုကြည့်လိုက်တာနဲ့ဘာ extension လဲဆိုတာကိုကျွန်တော်ကလိုချင်တယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်ကဒီဥစ္စာတွေကိုနည်းနည်းလေးမြင်အောင်နည်းနည်းလေးကြည့်လိုက်ပါနော် okay အဲ့တော့ဒီမှာ extension တွေမပါဘူးတခါတည်းပါနေတယ်ဆိုလို့ရှိရင်တော့ file name extension ဆိုတာကိုအမှန်ကြီးလေးထည့်လိုက်မယ်အဲဆိုရင်တော့ဒီမှာ psd ဆိုတာလေးပေါ်လာပြီ psd ဒါဟိုပါပေါ့ Premiere Pro ပြီးရင်အဲ့လိုပဲAI Illustrator ပြီးရင် APK ဒါဖုန်းနဲ့ထည့်တဲ့ software ပေါ့နော်ပြီးရင် EAC computer မှာ run တဲ့ software ပေါ့နော် PC မှာ run တဲ့အမလို့ချင်းဆိုတော့အမှန်ကြီးပြန်ဖြုတ်ထားလိုက်မယ်အဲဆိုတော့ဒီမှာ file extension လေးတွေတွေ့မှာမဟုတ်ဘူးအဲ့တော့အဓိကတော့ကျွန်တော် extension လေးတွေကိုသိထားရင်တော့ပို့ပြီးတော့ကောင်းတယ်
file extension လေးတက်ပြီးတော့နည်းနည်းလေးလာထားကြည့်ပါနော်အဲ့ဒါမှကျွန်တော် file ရှာလို့ရှိရင်ဘယ်လိုမျိုးရှာရဲဆိုတာလေးကိုပို့ပြီးတော့လွယ်သွားလိမ့်မယ်နော်နောက်ပြီးတော့ hidden file ဆိုတာလေးကိုတစ်ချက်နှိပ်ကြည့်လိုက်မယ်အဲ့တော့ hidden file ဆိုတာက file တွေ hide ထားလို့ရှိရင်ပေါ်တဲ့ဥစ္စာကိုပြောတာအဲ့တော့တစ်ချက်ပြန်ဖြိုးလိုက်မယ်ဆိုလို့ရှိရင်တော့ hidden file တွေတွေ့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော် hide ကြည့်မယ်ပေါ့နော် hide ကြည့်မယ်ဆိုတော့ကျွန်တော်ဒီ file လေးနှစ်ခုကိုကျွန်တော် hide လိုက်မယ် select မှတ်ပြီးတော့ hide selected item ဆိုတာလေးကိုရွေးပြီးတော့နှိပ်လိုက်မယ်အဲ့ဒါဒီ file လေးကပျောက်သွားတယ် hide လုပ်လိုက်တာအဲ့တော့အဲ့ hide လုပ်ထားတဲ့ file ပြန်ပေါ်ကျင်တယ်ဆိုတော့ hidden item မှာအမှန်ကြီးလေးထည့်လိုက်ဒါလေးပြန်ပေါ်လာလိမ့်မယ်အဲ့တော့ဒီကောင် hidden item ကိုအမှန်ကြီးပြန်ထုတ်လိုက်တာနဲ့ပြန်ပြောက်သွားလိမ့်မယ်ဖွက်ထားတဲ့ပုံစံမျိုးလေးပေါ့နော်အဲ့တော့ hidden item ကိုပြန်ပြီးတော့ပေါ်လာမယ်ဒီနှစ်ခုပြန်ပေါ်လာပြီအဲ့တော့ကိုကမ hide ချင်တော့ဘူး hidden item ကိုထည့်လိုက်တဲ့အခါမှာလည်းပြန်မပြောက်ချင်တော့ဘူးဆိုလို့ရှိရင် selection ပေးလိုက်ပြီးတော့ဒီဥစ္စာလေးကိုပြန်နှိပ်လိုက်ဒါဆိုရင်ပြန်ပေါ်လာလိမ့်မယ်ဒီမှာအမှန်ကြီးဖြုတ်လဲသူကပျောက်သွားမှာမဟုတ်တော့သူ့ကို hidden လုပ်ထားတာမဟုတ်တော့ဘူး hide လုပ်ထားတာမဟုတ်တော့ဒီနည်းနဲ့ကို hide လုပ်ချင်တာလားလုပ်လို့ရတယ်ဒါမှမဟုတ် file နဲ့ extension လားအဲ့နဲ့ချက်ပေါက်လားဒီ show hide နဲ့မှာလုပ်လို့ရပါတယ် okay နောက်ဆုံး option ပေါ့နော်ဘယ်ထဲနောက်ဆုံးလဲဆိုတော့ဒီ view ရဲ့ကနောက်ဆုံး option အဲ့တော့ option ကတော့သူက default လုပ်ထားတဲ့ဟာတွေပေါ့နော်တခုခုကိုကျွန်တော်တို့ကထည့်လိုက်တယ်ဘာညာထည့်လိုက်တယ် change folder search option ဆိုတာလေးကိုနှိပ်လိုက်ပါတော့အဲ့ဒီမှာကျွန်တော် general ထဲမှာတခုကျွန်တော်တို့ကဒီ list ပုံစံမျိုးပြခြင်းနဲ့တခုခုပြင်လိုက်ဆင်လိုက်တဲ့ခါလေးရှိရယ်ဒီမှာဒီဟို folder ဟိုတခုခုကို quick access ထဲမှာထည့်ထားတာတွေဒါမှမဟုတ် this pc မှာပြထားတာတွေပေါ့နော်ဒီဘက်ဘေးမှာပြထားတာတွေဒီ quick access တို့ဘာလို့မပြထားရရှိအဲ့တော့ကိုကမလို့ချင်းဆိုတော့ restore default ပြန်လုပ်လို့ရတယ်ပြီးတော့ view ထဲမှာကိုကဒီ icon တွေကဒီမှာကြည့်မှဆိုလို့ရှိရင်ဒါ power icon ပေါ့နော် icon ပဲပြခြင်းနဲ့ဟိုတန်ပေးမပြခြင်းဘူးတန်ပေးဆိုတာကသူ့ရဲ့ပုံကိုအောက်ကနေပြီးတော့ဟာပေါ့သူအထဲမှာ video ပါတဲ့ကျူးတန်ပေးလို့ဟာမျိုးပေါ့အဲ့လိုပြခြင်းဥပမာကျွန်တော်နမူနာပြမယ်ဆိုရင်ဒီမှာအမှန်ကြီးလေးထည့်လိုက်မယ်ဒီမှာကြည့်ထားပြီနော်အဲ့တော့မှ apply လုပ်လိုက်တာနဲ့ဥစ္စာတွေက power icon လေးပဲပြတော့မယ်တန်ပေးမပြတော့နော်အဲ့တော့ဒီကောင်လေးပြန်ဖြုတ်လိုက်မယ်ပြီးတော့ apply လုပ်လိုက်မယ်ပြီးတော့ okay ပြီးတော့ refresh လေးပြန်လုပ်ကြည့်မယ် okay ညောင်းဆိုရင်တစ်ချက်ပြန်နှိပ်မယ် option okay view တွေကအမှန်ကြီးလေးပြန်ဖြုတ် apply okay အဲ့တော့ဒုတိယတစ်ခါပြန်လုပ်တော့မှသူကတန်ပေးလေးပြန်ပေါ်လာတယ်ပေါ့နော်ဒီနည်းနဲ့သူကဟို default ထားခြင်းတဲ့ဟာတွေကိုဝင်ပြင်လို့ရတယ်ဒီ folder option ထဲမှာဝင်ပြင်လို့ရတယ်ပေါ့နော်နောက်ပြီးတော့ search မှာလည်းအဲ့လိုပဲကိုကဒီ zip file တွေပါတွေရှာနေတာလားအဲ့ဒါဆိုရင်အမှန်ကြီးထဲပေါ့နော်မရှာခြင်းဆိုရင်တော့အမှန်ကြီးဖြုတ်ပေါ့သူရဲ့ default အတိုင်းပဲအဆင်ပြေပါတယ်အဲ့တော့ restore default နှိပ်လိုက်လို့ရှိရင်လည်းပုံမှန်တိုင်းပြန်ရမယ်ရပြီဆိုရင် apply okay ပေါ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ view menu ဒီကွန်ပျူတာသုံးတဲ့အခါဒီ file explorer က view menu ကိုသုံးပြီးတော့ကိုယ့်ရဲ့ data တွေ icon တွေကိုဘယ်လိုမျိုးအမျိုးမျိုးကြည့်လို့ရတယ်ဆိုတာကိုသိမယ်လို့ထင်ပါတယ်အဲ့တော့ control mouse scroll wheel လေးလှည့်ပြီးတော့လည်းဒီလိုအသေးကြီးကြည့်လို့ရပါတယ်နော် okay ဒါကတော့ဒီကွန်ပျူတာမှာဒီ file explorer ထဲမှာကိုယ့်ရဲ့ file တွေကို view အမျိုးမျိုးနဲ့ကြည့်တဲ့ပုံတွေကိုဝင်ပြပေးရဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တော့ like and share လေးလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လေးလုပ်ပေးခဲ့ပါဦး thank you ပါ